ဒီရဒီဇင်ဘာလ17ရက်နေ့ကနေပြီး20ရက်နေ့အထိ10ရက်တပတ်တာကန်စာတာကန်ဂျမာဟော့စတန်ဟာဆိုရင်တော့ဂျာစာပရိသတ်သမီးတွေရဲ့စိတ်ထဲမှာခကြီးသွားကျင်နေတော့ခကြီးထွက်ရှင်နေတာမျိုးတွေနော်ဟာလာအနေငယ်ခကြီးတိုပဲဖြစ်ဖြစ်ခကြီးဝေးပဲဖြစ်ဖြစ်ရုံထွက်ရှင်တာမျိုးတွေအကြောင်းအရာတစ်ခုခုနဲ့ခကြီးသွားရတာမျိုးတွေကြုံရတာမျိုးတွေစိတ်ဆန္ဒရှိနေပါတယ်ဆိုတော့နောက်တစ်ချက်အနေနဲ့ဂျာစာပရိသတ်သမီးတွေရဲ့ကျန်းမာရေးနဲ့ပတ်သက်ရင်ဦးကောင်းနဲ့ပတ်သက်တော့ကျန်းမာရေးမျိုးတွေအာယုံကျော်နဲ့ပတ်သက်တော့ကျန်းမာရေးမျိုးတွေအထူးဂရုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်နော်တို့ပြင်လုပ်ငန်းတွေအလုပ်တွေ stress ဖြစ်တတ်တယ်ပိတတ်တယ်เนาะဒါကြောင့် we ဖြစ်တတ်တဲ့ကာလအပိုင်းစားပေါ့เนาะအဲဆရာပိုလိုနေမဟုတ်သွားနော်အဲဆိုတော့ကြာသာရိသားသမီးတွေနဲ့အလုပ်ကိုင်းတွေကြောင့်စိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတတ်သောကာလဖြစ်ပါတယ်เนาะဆိုတော့ဒါအပြင်နောက်တစ်ချက်အနေနဲ့ဣသရာကြည့်နေပါတယ်လေကျေးဇူးတင်ပါတယ်เนาะဆရာနဲ့နှီးတာပေါ့เนาะတို့ပြင်နောက်တစ်ချက်အနေနဲ့ကြာသာရိသားသမီးတွေကလက်ရှိဒီရက်ဟာလာဟိုဒီရက်ဟာလာဟိုဒီဇင်ဘာလ17ကနေပြီးတော့20ရက်နေ့အတော်မှာဆိုလို့ရှိရင်တော့ကြာစာပရိသတ်သမီးတွေကလက်ရှိမှာလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့စိတ်မောလူမောဖြစ်ရတတ်တယ်เนาะစိတ်မောလူမောဖြစ်ရတတ်တယ်အရာရာကိုဟုတ်လားစိတ်ပင်မလူပင်မဖြစ်ရတတ်သောကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာเนาะဆိုတော့ဒါအပြင်နောက်တစ်ချက်အနေနဲ့ဟုတ်လားငွေကြေးကံနဲ့ပတ်သက်ရင်ငွေကြေးကံနဲ့ပတ်သက်ရင်မိမိဟာအားမရတာမျိုးတွေငွေကြေးကံနဲ့ပတ်သက်ရင်ဟုတ်လားမိမိရရှိနေသောငွေကိုရောင်ရဲမှုအားနည်းနေသောကာလအပိုင်းခြားဖြစ်နေပြီးတော့မိမိရကျင်သလောက်မိမိဝင်နေသလောက်မဝင်သောကြောင့်နည်းနည်းလေးစိတ်ထဲမှာစိတ်မနိုင်ခင်မရဖြစ်နေတတ်သောငွေကြီးဖြစ်တော်ညာလဲငွေကြီးကံနဲ့ပတ်သက်ရင်အဆိုးမရှိပါဘူးခင်ဗျာနော်ဆိုတော့နောက်တစ်ချက်အနေနဲ့ဂျာစာပရိသတ်သမီးတွေကလက်ရှိမှာနော်ဟုတ်လားလက်ရှိမှာအထူးသဖြင့်လူငယ်တွေအခြေအေးမှာရှိသူရည်စားမရှိသူလေမိမိရှိသူရည်စားကိုမိမိဓာတ်ရိုက်ပြောဆိုတာမျိုးထက်ကြားခံတဲ့တခုခုကနေပြောဆိုတာမျိုးအောင်းတော်ရတော်ဖိုးလာမင်းရှာလိုက်တာမျိုးကနေပြီးတော့ဟာလာဟာလာအောင်းတော်ရတော်ဖိုးလာမင်းရှာခိုင်းပြီးတော့ဟာလာပြောခိုင်းလိုက်ပါ online social media တခုခုကြားခံတယ်လေတခုခုပြောလိုက်မှအဆင်ပြေပါမယ်နောက်တစ်ချက်ကဂျာစာပရိသတ်သမီးတွေလက်ရှိကာလအပိုင်းခြားအတော်အတွင်းမှာဆိုရင်တော့နော်ဟာလာစပစ်စီနဲ့ပတ်သက်တာတွေဝင်လို့ကောင်းပါတယ်အကျိုးပေးပါတယ်နော်နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ဟာလာအကျိုးပေးပါတယ်ဘာသာစကားသင်ယူတာတွေသင်တန်းတွေနဲ့ပတ်သက်လို့အကျိုးပေးပါတယ်เนาะဆိုတော့နောက်တစ်ချက်အနေနဲ့ရွှေငွေယေရနာပရမျက်ကြောင့်မြေယေရနာရောင်းတာဝယ်တာပြောင်းတာအကျိုးပေးပါတယ်เนาะလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့စတင်လှုပ်ဆောင်ရင်အောင်မြင်နိုင်ပါတယ်အမှုပညာပကြီးပပုဘေးဒင်ပေရစံကြန့်ထင်ပေါ်ကြော်ကြားခြင်းတွေနဲ့ပတ်သက်လို့အောင်မြင်နိုင်ပါတယ် online shop လုပ်ဖို့စဉ်းစားနေလားအထည်လေးရောင်းဖို့စဉ်းစားနေလားစက်ပစ္စည်းလို့လုပ်ဖို့ဝယ်ဖို့စဉ်းစားနေလားအကျိုးပေးတယ်ယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာဓုပြောင်းရွှေ့လုပ်ကိုင်လို့သလားအကျိုးပေးပါတယ်เนาะသို့တော့လက်ရှိယာဓုလုပ်ငန်းနဲ့ပတ်သက်လို့အတိုက်ခိုက်တွေယာဓုတူတွေယာဓုပြိုင်တွေအထက်လူကြီးရဲ့စိတ်တော့ကပေးမှုတွေဂျုံနေရတတ်သောကာလအပိုင်းခြားဖြစ်ပါတယ်စကြည့်ကနေမှန်လိုက်တော့စပြောကနေဟာကျွန်မကိုကြည်ခေါ်နေတယ်လို့ပဲအမလေးအများနဲ့ပတ်သက်ပြီးဟောစရာမျိုးပေါ့เนาะဆိုတော့နောက်တစ်ချက်အနေနဲ့လက်ရှိမှာမိမိတို့စိတ်တန်နေတဲ့မှာဂျာစာပရိသတ်သမီးကစိန်ခေါ်မှုအသစ်တွေအောင်မြင်မှုအသစ်တွေဒါမျိုးတွေကိုအလိုရှိတောင်းတနေသောကာလအပိုင်းခြားဖြစ်ပါတယ်เนาะထို့အပြင်နောက်တစ်ချက်အနေနဲ့ဂျာစာပရိသတ်သမီးတွေဟာเนาะလက်ရှိအတိုင်းအတာမှာဟာလာအစိုးအကတေယုတ်ဆောင်တာမျိုးအမှုပညာတုခုမှနဲ့ပတ်သက်လို့လည်းအောင်မြင်နိုင်တယ်ထင်ပေါ်နိုင်တယ်နိုင်ငံခြားဗီဇာပတ်စပို့ဘာသာစကားသင်ယူတာတွေကုသရောင်းဝယ်တာတွေအလှကုန်တွေစက်ပစ္စည်းစံစီစေစားအစားအသောက်တွေဒါမျိုးတွေနဲ့ပတ်သက်လို့လည်းအကျိုးပေးအောင်မြင်တိုးတက်ပြီးတော့ရရှိစေတာအသေးချာပဲဖြစ်တော့ညလည်းအထူးဆင်ခြင်ပေးပါငွေကြေးအာမခံကိစ္စတွေမလုပ်ပါနဲ့အာမခံခြင်းတွေမလုပ်ပါနဲ့ငွေကြေးနဲ့ပတ်သက်လို့မရှိပါနဲ့မငားပါနဲ့ကိုယ်ပစံနဲ့ကိုကိုငွေနဲ့ကိုစိတ်ညစ်တော့ကများတောင်းအပ်ခံတဲ့တော့ကလာပိုင်းခြားဖြစ်တယ်အစုချေရာတွေငွေကြေးအာမခံနေနော်ဟာလားစုကြေးငွေကြေးတွေနဲ့ပတ်သက်လို့ခရူးဆိုင်ပေးပါငါကကလင်းယောက်ျားမသိအောင်ဇနီးမယားမသိအောင်လှုပ်ထားတဲ့ငွေကြေးတွေဟာလားရှင်းတာပါတုံးပေါ်တယ်လို့ပေါ်လာတတ်တဲ့ကလာပိုင်းခြားဖြစ်တဲ့အတွက်ဟာလားခရူးဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်လုပ်ငန်းသူယာဓုတုတွေရဲ့အပြိုင်ဆိုင်တိုက်ခိုက်တီးပေါ်လာတတ်တယ်နော်အထက်လူကြီးတွေရဲ့ဖိနှိပ်မှုတွေကြုံရတတ်တယ်။ဒါကြောင့်ဂယုဆိုင်ပြီးဖို့လိုအပ်ပါတယ်။ထို့ပြင်နောက်တစ်ချက်အနေနဲ့နော်ဟုတ်လား။ဟိုမိမိရဲ့လုပ်ငန်းတူအလုပ်တူတွေထဲမှာဆွေမျိုးသားချင်းတွေဆွေမကင်းမျိုးမကင်းလေးတွေအနှဲငယ်စိတ်တော့ကပေးရတတ်တော့ကာလဖြစ်တဲ့ကာလပိုင်းခြားဖြစ်ပါတယ်နော်။ငါကအဆက်အသွယ်ပြတ်နေသူတွေအဆက်အသွယ်ရပါမယ်။လူငယ်တွေအခြေအနေမှာတမိစားတွေအနေနဲ့ဟုတ်လား။ဟိုမိမိတို့လက်ရှိကာလအတိုင်းတာရနော်။မိမိရဲ့အခြေအနေမှာအလုပ်တွေကြောင့်ဟုတ်လား။မိမိရဲ့
ဝင်ဝင်လေးကြောင့်အဆရှိတာလေးကြောင့်ဟုတ်လားအဆရှိတာလေးကြောင့်ဟုတ်လားကျန်စာပိသသမီးတွေကလက်ရှိမှာဟုတ်လားဘယ်လိုဘယ်လိုပြောရမလဲအဆရှိတာလေးဒီလိုကိစ္စမျိုးတွေကြောင့်မလို့အရှိရင်နဲ့ပတ်သက်လို့ချင်ရင်เนาะဟုတ်လားကိုကလိုက်ပြီးတော့ဟုတ်လားဒီအရှိရင်မှာအရှိန်မပေးနိုင်လို့စကားများတာမျိုးတွေပြဿနာအရှုပ်တွေပေါ်လာတတ်တော့ကာလပိုင်းခြားဖြစ်ပါလားခင်ဗျာเนาะဒါကြောင့်နည်းနည်းလေးအရှိရင်မှာချက်သူကိုဂယုဆိုင်မှုတွေအားနည်းနေတော့ကာလအပိုင်းခြားဖြစ်တဲ့အတွက်နည်းနည်းလေးတဝင်ကြယူဆွလို့เนาะစိတ်မရှိတီးခံမှုတွေအားနည်းနေတော့ကာလဖြစ်ပါတယ်เนาะအိမ်တော်ကြီးနဲ့ပတ်သက်လာရင်OH ရှမ်းမီကိစ္စတွေကြောင့်အာမခံငွေကြေးကိစ္စတွေကြောင့်ပြဿနာရှုပေါ်လာတတ်တယ်เนาะဟာလာဟိုပြဿနာရှုပေါ်လာတတ်တဲ့ရန်အတိုက်ခိုက်တဲ့ဇာတ်အရှိတင်များရတတ်သောကာလဖြစ်တဲ့အတွက်တတိထားဆင်ကျင်ရမယ့်ကာလပိုင်းခြားဖြစ်ပါတယ်เนาะဝင်ငွေနဲ့ပတ်သက်လို့အိမ်တော်ကြီးနဲ့ပတ်သက်လို့အိမ်နဲ့ပတ်သက်လို့အိမ်သွင်းကြီးနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့ငွေအကုန်ကြေးကြအရင်ကာလထပ်ပုံမှုများသောကာလပိုင်းခြားဖြစ်ပါတယ်ဆိုတော့ဒါကြောင့်ငွေကုန်ကြေးကြများတက်တော့ကာလဖြစ်ပြီးတော့လင်ယောက်ျားကြောင့်ငွေအကုန်ကြေးကြများတက်ပါလေခင်ဗျာเนาะနောက်တစ်ခုအနေနဲ့ဂျာစာပရိသတ်သမီးတွေကလက်ရှိကာလအပိုင်းခြားအတွင်းမှာဆိုရင်တော့အထူးသဖြင့်เนาะမိမိတို့အနေနဲ့ဂျာစာပရိသတ်သမီးတွေနဲ့လက်ရှိမှာเนาะစတင်လုပ်လို့တဲ့အလုပ်တွေအကျိုးပေးပါတယ်အထယ်လိတ်တွေเนาะ TD ပနက် online shop အစရှိတာတွေအယောင်ဝယ်လုပ်ငန်းတွေအလားအပိုင်လုပ်ငန်းတွေဘာသာရေးနဲ့ပတ်သက်တာတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာတွေအားလုံးကောင်းမွန်တာလွန်စီတာအသေးစားပဲဖြစ်တယ်เนาะဆိုတော့ခရီးထွက်လို့တဲ့သူတွေခရီးသွားလို့တဲ့သူတွေခရီးထွက်ခရီးသွားလို့ကတနေ့ခွန်နေ့တရက်ကိုရှောင်ပြီးတော့သွားပါဒါဆိုရင်အဆင်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါလိမ့်မယ်ခင်ဗျာเนาะငကုကကျမ်းမာရေးဆူဆူဝါးဝါခံစားနေရတဲ့ဂျာစာပိသသမီးတွေအခုချိန်မှာစေဝါကုသခံယူပါတမားကောင်းပေါ်ထွန်းပြီးတော့မိမိဝေဒနာယူပြတ်လို့ပျောက်ပါမယ်เนาะမိမိရဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့မနာလို့စုံအတိုက်အခိုက်မကောင်းတဲ့ပညာရက်တွေနဲ့အတိုက်အခိုက်ခံထားရနိုင်တော့ကာလပိုင်းခြားဖြစ်တဲ့အတွက်ခြားဖွေကုသဆက်စီဂယုဆိုင်သုံးသပ်ဆုံးဖြတ်ပေးဖို့လိုအပ်ပါတယ်เนาะထို့အပြင်ကိုယ်နဲ့မဆိုင်တဲ့ကိစ္စတွေငွေကြေးကိစ္စတွေမှာအာမမခံဘူးလိုအပ်ကြောင်းနဲ့เนาะအာမခံတာမှအိတ်ဆိုင်ရတက်တယ်လို့ဆရာကပြောလိုပါတယ် OH ရှမ်းပြည်ဝဲတာမကောင်းတော့ညာလဲစောက်တာကောင်းပါတယ်ရောင်းတာကောင်းပါတယ်ပြောင်းတာရွှေ့တာကောင်းပါတယ်ယာဓုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့အစ်စ်ပြောင်းရွှေ့လောက်ကိုင်းလို့သူတွေပြောင်းလို့ရပါတယ်အလုပ်တဲ့ခြားဖွေရရှိစီမှာအသေးစားပဲဖြစ်တယ်ဆုံးမပိသားမိမိထအသက်အရွယ်ကြီးတော့ဖခင်တော့မဟုတ်အဖိုးတော့မဟုတ်အိမ်မက်ရတတ်ပါတယ်เนาะထိုသူတွေကိုအိမ်မက်ရတတ်ပါတယ်เนาะဒါကြောင့်အိမ်မက်နဲ့ပတ်သက်ပြီးတော့ဒီလိုမျိုးထိုသူဆုံးမပိသားအကြီးအကဲတွေဆိုမကင်းမျိုးမကင်းမိမိထအသက်ကြီးသူကိုရရှိတဲ့အခါမှာတော့မိမိတို့အနေနဲ့ထိုသူကိုဟာလာယေရှုလို့เนาะထိုသူကိုယေရှုလို့เนาะဟာလာအလူအဒန်းဒါနာတခုခုလှုပ်လာရင်အထောက်အကူရသွားမှာအတိအကျပဲဖြစ်တယ်အဆစအရာရာအရှင်ပြအောင်မြင်စေရန်အတွက်အင်းကစနေသားသမီးတွေနဲ့တွဲဖန်းလုပ်လိုက်ပါအကျိုးပေးအောင်မြင်စေပေးပါလေဟာထို့အပြင်ငွေကြေးကံနဲ့ပတ်သက်ရင်ဖြီပေါက်တကလို့အလုံးငယ်ရင်ငယ်ဝင်လာနိုင်တာမျိုးတွေဒီကံဆန်းလို့တပါဆိုရင်တော့၃ခဏ၅ခဏ၇ခဏဟာအကျိုးပေးအောင်မြင်စေတာအတိအကျပဲဖြစ်တယ်ဆိုတော့လက်ရှိကာလအတိုင်းတာမှာအကျိုးပေးတဲ့အယောင်တွေအနေနဲ့အစိမ့်ရောင်အဝါရောင်အနီရောင်အကျိုးပေးပါလေအကျိုးမပေးတဲ့အယောင်ကတော့အဖြူရောင်ဆင်ဆွဲရောင်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်ခင်ဗျာအဖြူရောင်နဲ့ဆင်ဆွဲရောင်ကိုဂယုဆိုင်ဆင်ပြီးပေးဖို့လိုအပ်ပါတယ်ခရီးထွက်မယ်ဆိုတနင်္ဂနွေတရက်ကိုခြောင်ပေးပါတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လို့ရင်အနှဲငယ်အားနဲ့ဆင်ရရတတော်ကာလဖြစ်တယ်เนาะဒါကြောင့်အဆက်ဆက်အရာရာလိုရာမှုပြုမှုဆောင်ရွက်တဲ့အခါအစဉ်ပြေအောင်မြင်စေရန်အတွက်เนาะလိုရာမှုပြုမှုဆောင်ရွက်တဲ့အခါအစဉ်ပြေအောင်မြင်စေရန်အလို့ငါเนาะဟုတ်လားဟုတ်မိမိတို့အနေနဲ့เนาะအစဉ်ပြေအောင်မြင်စေရန်အတွက်အဆောင်နေနဲ့ဆိုရင်ဒီလို we are for john ဆိုတော့เนาะ we are for john ဆိုတော့ကံကြမ္မာလိုက်ပဲမို့เนาะဒီလိုကံမျိုးကိုမိမိတို့အနေနဲ့ချိလို့ရှင်ရမယ်ဖြစ်ဖြစ်เนาะနီးဆိုင်ရတာတော့ဆိုင်နေမှာပဲဖြစ်ဖြစ်တော့မဟုတ်ဟော online ကနေပဲဖြစ်ဖြစ်စိတ်ပြီးတော့ပဲဖြစ်ဖြစ်เนาะဟလာဆာရွက်လေးနဲ့မိတ်တူဆွဲပြီးလိုရာကိုဆောင်သွားရင်ကံကောင်းခြင်းပြီးအစင်ထားဝတာမိမိချီပိုင်ဆိုင်ရောက်ရှိလာမှာပါเนาะအခက်အခဲကြက်တက်ရှိနေရင်မယ်ဖြစ်ဖြစ်เนาะဒီကတ်လေးကိုဆောင်ထားပေါ့ဒီလိုကတ်လေးကို we are for john ဆိုတဲ့ကတ်ပေါ့ကံကြမ္မာလဲပဲကတ်လေးကိုဆောင်ထားပေးဖို့လိုအပ်ပါတယ်เนาะမိမိချီကိုကံကောင်းခြင်းတွေများမကြမမိတ်မတုံရောက်ရှိခံစားစရစီမဲ we of for john ဆိုတော့ကတ်လေးကိုဆောင်ထားပြီးရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစီမှာအသေးအချာပဲဖြစ်ပါလေခင်ဗျာဒါကြောင့်เนาะအဆက်ဆက်ရရအောင်မြင်စင်ပြေစီရန်အတွက်เนาะဒီလိုကတ်လေးကိုမိမိတို့အနေနဲ့ online ကနေစစ်စီเนาะကာလာလေးမပပမိတ်တူလေးဆွဲဆွဲတာလေးကိုဆောင်ထားပြီးရင်လိုအပ်တယ်เนาะ we of for john ဆိုတဲ့ကတ်လေးကိုဆောင်ထားပေးဖို့အရာရာအစင်ပြေအောင်မြင်စီရန်အတွက်နော်အရာရာအစင်ပြေအောင်မြင်စေရအောင်ငါနော်ဟာလာအစင်ပြေအောင်မြင်စေရအတွက်နော်ဟိုမိမိတို့အနေနဲ့
အဆက်ဆက်အရာရာအစဉ်ပြေအောင်မြင်စေရန်အတွက်အတွေ့အခေါ်တွေအရေးကြီးတဲ့ဆုံးဖြတ်ချက်တွေဆုံးဖြတ်တဲ့အခါမှာလေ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 ာနဲ့စိတ်ထဲမှာစကနဲ့တိုင်းကနဲ့မဆုံးဖြတ်ဖို့နဲ့ဒေါသလေးကိုလျှော့ပြီးတော့အဒေါသလေးထက်ခေါင်းအေးလေးနဲ့ဆုံးဖြတ်တာမျိုးတွေလုပ်ပေးဖို့လိုအပ်ပါလေအမှုကိစ္စတွေလိုက်လံမကူညီပါနဲ့ခရုဆိုင်ပေးဖို့စင်ကျင်ပေးဖို့လိုအပ်ပါလေခင်ဗျာเนาะဆိုတော့เนาะဒါအပြင်အဆက်ဆက်အရာရာအောင်မြင်စဉ်ပြေစီရလို့ငါရေရရာအနေနဲ့ဆိုလို့ရှိရင်တော့ဟုတ်လားကျစားပရိသတ်သမီးတွေအဆဆရာအောင်မြင်စေရန်အတွက်နီးဆက်ရနီးဆက်ရမှာရှိတဲ့ညောင်မင်းတို့မဟုတ်ကိုကိုပင်တို့မဟုတ်အပင်ကြီးတပင်ပင်မှာရှိတဲ့ရုပ်ကစိုးနတ်မင်းကြီးကိုရုပ်ကစိုးနတ်မင်းကြီးကိုနော်အောင်မြင်စင်ပြေစီရအတွက်နော်ရုပ်ကစိုးနတ်မင်းကြီးကိုဘယ်လိုပြောမလဲလက်တုပ်လက်နဲ့တုပ်ထားတော့အတုပ်နော်လက်တုပ်နော်ဟုတ်လားလက်နဲ့တုပ်ထားတော့လက်အတုပ်လေးတစ်ခုခုကိုလှူပြီးတော့ဟုတ်လားအစင်ပြေအောင်မြင်အောင်ဆူတောင်းလိုက်ပါဒါဆိုရင်အောင်မြင်အစင်ပြေအောင်မြင်သွားပါလိမ့်မယ်ခင်ဗျာနော်ဟုတ်လားအဆက်ဆက်အရာရာအစဉ်ပြေအောင်မြင်သွားစီမှာအသေးရာပဲဖြစ်တယ်ဒါကြောင့်เนาะအဆက်ဆက်အရာရာဂျာဇာပိသသမီးတွေဒီတစ်ဖက်တာအတွင်းမှာအောင်မြင်အစဉ်ပြေပါစီကြောင်းနဲ့ယာတို့လုပ်ငန်းခိုင်ခံတိုးလို့တဲ့သူတွေရရဲ့ဝုန်းဝတောင်းဆိုပါဆိုတဲ့အကြောင်းထားလောင်းပြောရင်းနဲ့ဟောမိလာပြီအဆက်ဆက်အရာရာအောင်မြင်အစဉ်ပြေတိုးတက်သွားစီမှာအသေးရာပဲဖြစ်ပါတယ်ခင်ဗျာเนาะယခုတစ်ခါလှည့်ကြလာတာကတော့တောက်ဂျာသသမီးတွေအတွက်ပေါ့တောက်ဂျာသသမီးတွေနဲ့ဒီရတစ်ဖက်တာအတွင်းမှာဆိုရင်တောက်ဂျာသသမီးတွေရဲ့ကန်စာတာကန်ချင်မှာဟောစရန်ဟာဆိုရင်တော့เนาะ7ရက်နေ့ရနေပြီးတော့ဒီဇင်ဘာ20ရက်နေ့အထိဖြစ်တည်တော့10ရက်တပတ်တာကန်စာတာကန်ဂျမဟောစရန်အနေနဲ့ဆိုရင်တော့တောက်ကြရရလက်ရှိမှာလက်ရှိမှာမိမိတို့ဟာအရာရာကိုထင်ပေါ်ကြော်ကြားနေသောကာလဖြစ်ပါတယ်เนาะပြီးတော့ဟလာအဆိုးပင်ဖြစ်ပါစေအကောင်းပင်ဖြစ်ပါစေထင်ပေါ်ကြော်ကြားနေသောကာလဖြစ်ပါတယ်မိမိတို့ရဲ့စိတ်ထဲမှာเนาะမိမိတို့ရဲ့စိတ်ထဲမှာမိမိတို့ရဲ့စိတ်ထဲမှာတောက်ကြသားသမီးရဲ့လက်ရှိမှာเนาะဟိုအိမ်ကိုပိုင်ဆိုင်နေတာမျိုးအလုတ်ရာထူးပြောင်းကျင်တာမျိုးလုပ်ငန်းကိုင်ငန်းအိုးအိမ်ချမ်းမြေပိုင်ဆိုင်ကျင်သောစိတ်ဆန္ဒတခုခုကိုရရှိနေတာအသေးစားပဲဖြစ်ပါတယ်ခင်ဗျာเนาะကဲဟလာဆိုတော့နောက်တစ်ချက်အနေနဲ့เนาะဟလာလက်ရှိမှာတောက်ကြသသမီးတွေအနေနဲ့เนาะဟုတ်မိမိတို့အနေနဲ့အတွေးလွန်နေပါတယ်ဖြစ်ရှင်တဲ့ဆန္ဒတွေများနေပါတယ်ဖြစ်လို့တဲ့ဆန္ဒတွေဟလာဖြစ်လို့တဲ့ဆန္ဒတွေစများနေပြီးတော့လက်တွေ့မှာတော့ဘယ်အရာကစတင်လို့ကမမသိတော့ကာလအတွေးလွန်အတွေးများနေတော့ကာလအပိုင်းခြားဖြစ်တဲ့အတွက်တောက်ကြသားသမီးတွေနဲ့လက်ရှိကာလအပိုင်းခြားဟာဆုံးဖြတ်ချက်ရရဲ့ရှာဖို့လိုအပ်တာပေါ့မိသားစုကိစ္စတွေအိမ်တွင်းရေးကိစ္စတွေအနှဲငယ်လေးအရှိတင်ပြဿနာများတတ်သောကာလမျက်နှာချင်းဆိုင်ရင်ကိုဖူးပေါက်ကြတတ်သောကာလဖြစ်တဲ့အတွက်လက်ရှိမှာတောက်ကြသားသမီးတွေကနည်းနည်းလေးစင်ကျင်ပြီးဖို့လိုအပ်ကြောင်းနဲ့မိသားစုကိစ္စတွေနော်အိမ်တွင်းရေးကိစ္စတွေဘယူဆိုင်စင်ကျင်ပြီးဖို့လိုအပ်ပါတယ်အပေါင်းအသင်မိတ်ဆွေတွေစင်ကြင်ရမယ့်ကာလပဲဖြစ်ပါတယ်အပေါင်းအသင်ဒုက္ခပိတတ်သောကာလပိုင်းခြားဖြစ်တဲ့အတွက်လက်ရှိမှာမိမိတို့အနေနဲ့အပေါင်းအသင်ဂယုဆိုင်စင်ကြင်ပေးဖို့လိုအပ်ပါတယ်တောက်ကြတာသမီးကလက်ရှိပေါ့ဆိုတော့နောက်တစ်ချက်အနေနဲ့မိမိတို့အနေနဲ့နော်ဟာလာလေယောက်ျားနဲ့ပတ်သက်လို့အိမ်တော်ကြီးမှာစကားများတတ်တယ်အဖြေအတင်ဖြစ်တတ်တယ်နော်ညှိနှိုင်းမရနော်စကနိုင်းလူရင်းနဲ့ဟာပြဿနာတွေတတ်တတ်တဲ့အတွက်အိမ်တော်ကြီးမှာတော့များစွာနားလည်မှုချိဖို့လိုအပ်ကြောင်းဆရာကအိမ်တော်ရင်းညာကြောင်းပြောလိုပါတယ်။တော့ထို့အတူပဲအိမ်တွင်းရေးပြဿနာတွေအမှုကိစ္စတွေအမွေကိစ္စတွေဒါမျိုးတွေကယူဆိုင်ပါအလောင်းကစားအပြော်အပါလုံးဝဆင်ခြင်ပေးဖို့နဲ့လိုအပ်ကြောင်းဆရာကထပ်လောင်းခေါ်ကြလို့တဲ့။ထို့အတူတော့အိုးအိမ်ရှမ်းမြေရောင်းတာဝယ်တာပြောင်းတာရွှေ့တာနဲ့ပတ်သက်လို့လုံးဝဆင်ခြင်ပေးဖို့လိုအပ်ပါတယ်။ပညာရေးနဲ့ပတ်သက်လို့သင်ယူလေ့လာနေတာထက်မိမိတက်ပြီးသားပညာရက်ကိုလက်တွေအသုံးချလောက်ကင်တာကပုံမူအားသာကောင်းမှုစီမှာအတိအကျပဲဖြစ်တယ်။ဆိုတော့နောက်တစ်ချက်အနေနဲ့နော်ဟာလာအိမ်တော်ကြီးနဲ့ပတ်သက်လို့ဆွမ်းရလို့ပေါ့လင်ယောက်ျားနဲ့ပတ်သက်လို့ဇနီးမိမိရဲ့အိမ်တော်ဘက်နဲ့ပတ်သက်လို့ထိုသူတွေရဲ့ဆွေမျိုးသားချင်းတွေကြောင့်ပြဿနာဖြစ်တတ်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောလိုတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်မျက်စိနဲ့ပတ်သက်သောကျမ်းမာရေးတွေຢາດີລະဖြစ်တတ်သောတုတ်ကွင်းနဲ့ပတ်သက်သောຈမ်းမာရည်တွေပုံမိုးກະຢູ່ສາຍປີບໍ່ລົວຈ້ອງແນ່ທູຈမ်းမာရည်တွေဟາລະဖြစ်တတ်ຈ້ອງປູສັດຍໍກາດີແນ່ປັດຕັດລຸສິນຈິນປີບໍ່ລົວຈ້ອງສຍາກະຖັດລောင်းປ ્યો ຈາຂໍຈາລູບາໄດ້ຄະຍາເນາະສະນັ້ນນາດຊະອັນນີ້ແນ່ດັ່ງກະວ່າແລ້ວສະນັ້ນບໍ່ລັດຊິມາຕောက်ຈາຕາທະມີດີຫາເນາະລັດຊິມາຕောက်ຈາຕາທະມີດີຫາຫາລະອະນຸປညာລົງງານນີ້ທິນບໍຈໍຈາຫມູ່ລົງງານນີ້ອະຈູປີບາແດ່ອောင်ມຽນໄນມາແດ່ມິມິຫາອະສູໂລရုပ်ရှင်သူခုမနဲ့ပတ်သက်တာတွေထွန်းတောက်ပြီးတော့အောင်မြင်အစဉ်ပြေလာပါလိမ့်မယ်။နိုင်ငံခြားခရီးသွားနဲ့ပတ်သက်လို့အကျိုးပေးပါတယ်။သွားလို့ကောင်းပါတယ်။ခရီးသွားလုပ်ငန်းတွေနဲ့ပတ်သက်လို့ဖြစ်စီခရီးထွက်မှုလုပ်ငန်းတွေပြောဆိုရင်အကူအညီရရှိစေမှာအသေးစားပဲဖြစ်ပါတယ်။တောက်ကြတာသမီးတွေနဲ့ရွှေနဲ့ပတ်သက်တာတွေ
ကြောက်တို့ဗဒံများတို့စိန်တို့ဒီလိုမျိုးတံမိုးကြီးတဲ့ပစ္စည်းတွေရရှိပိုင်ဆိုင်တာမျိုးတွေဝင်တာမျိုးတွေလက်ဆောင်ပေးတာမျိုးတွေကြုံရတက်ပြီးတော့လူငယ်တွေအခြေရေးမှာရှစ်သူကြီးစားရရှိနိုင်တယ်လို့ကြီးစားလဲရအိမ်တော်လဲကြဖြစ်တတ်ပါတယ်ဟာဖူးစာလဲပေါ်เนาะအိမ်တော်လဲကြဖြစ်တတ်ပါတယ်ထို့သူသမီးကြီးစားတွေအနေနဲ့အိမ်တော်ပြုစိတ်ဆက်မင်္ဂလာလက်ထပ်ချင်းပြုခြင်းကအမတန်ကောင်းမွန်ပြောဆိုစိတ်ဆက်တိုင်းမင်းလို့ကောင်းပြီးတော့မိမိရှစ်သူရဲ့ surprise เนาะတော်မမဟုတ်ရင်ဟာလာရင်ခုန်စရာခိုက်တန်ကိုရရှိပြီးတော့ငကူကနှွေးထွေးမှုမဲ့နေတော့အချိန်ကြီးမှာလက်ရှိမှာနှွေးထွေးမှုရရှိစေနိုင်တာအသေးစားပဲဖြစ်တယ်။နောက်တစ်ချက်ကလက်ရှိမှာတောက်ကြသားသမီးတွေထပ်မှာပါမယ်။အပေါင်းအသင်းအလောင်းကစားအပြို့အပားဂျာစာပလေးဂျိုပုံနဲ့ပတ်သက်ပြီးအားနည်းနေတော့ကြောက်နော်တင်နန်းအဖွဲ့အစည်းအများနဲ့ပတ်သက်တာအင်မတန်အားနည်းနေတော့ကာလဖြစ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းမှာကြားပြောကြားလိုပါတယ်ခင်ဗျာနော်နောက်တစ်ချက်ကစာချုပ်ကိစ္စတွေအပြောအဆိုကိစ္စတွေဂယုဆိုင်ဆင်ကျင်ပေးပါเนาะအပေါင်းအသင်းကိုယုံနာမျိုးတွေကြောင်းပစံပြောက်တာမျိုးစကားချေတင်ပြောရတာမျိုးအများနဲ့ပတ်သက်ပြီးဆွဆွဲခံရတာမျိုးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်ခင်ဗျာเนาะဆိုတော့လိုက်ကြနေတယ်ဆရာဘက်ကကြလားဟုတ်ပြီဆရာတန်ကြလားလိုက်ကြနေတယ်ဆရာဘက်ကကြလားကြားရနော်ဆိုတော့နောက်တစ်ခုကအဆက်ဆက်ရရနော်တောက်ကြသားသမီးတွေလက်ရှိမှာအဲဘယ်လိုပြောရမလဲစွန့်ရလို့ပေါ့အများနဲ့ပတ်သက်တာဒီအလောင်းဝစားတွေအပြော်ပါးတွေနဲ့ပတ်သက်လို့စင်ချင်းဂယုဆိုင်ပြီးဖို့လိုအပ်ကြောင်းနဲ့နော်အိမ်တွင်းရေးပြဿနာတွေကိုလက်ရှိမှာမိမိကဥဆောင်ဖြေရှင်းလို့မကောင်းကြောင်းဆရာကထပ်လောင်းမှာရင်းနဲ့အကျိုးပေးရတွေကတော့အလားကုန်လုပ်ငန်းတွေ online shop social media ခရီးထွက်လုပ်ငန်းတွေဟာလာခရီးထွက်လုပ်ငန်းတွေကွန်ပျူတာအဆက်ရှိတဲ့လုပ်ငန်းတွေနော်ဟာလာဟုတ်ဟုတ်တန်တော့ကဲအစရှိတဲ့လုပ်ငန်းတွေအကျိုးပေးတာပေါ့နော်ခရီးသွားလုပ်ငန်းတွေလှူချမှုနဲ့ပါရပတ်သက်တာတွေနော်ငဘူကကျမ်းမာရေးရှူချနေသူတွေတောင်ကျမ်းမာရေးကောင်းမွန်အောင်ကျမ်းမာရေးကောင်းမွန်အောင်လက်ရှိမှာရရှိစေပြီးတော့ငဘူကမိမိတို့ရဲ့မိသားစုထဲမှာကျမ်းမာရေးမကောင်းတဲ့သူကျမ်းမာရေးရှူချနေတဲ့သူကျမ်းမာရေးညံ့နေတဲ့ကလေးငယ်တွေပါလို့ချင်းရင်ဒီထဲမှာဆိုရင်ဟာလာကလေးငယ်တွေပါရင်ဟာလာခမဲလိုတာမျိုးတွေတခုခုဖြစ်တာကြောင့်เนาะတူတယောက်နဲ့ရောင်းတာမျိုးတခုခုစင်မြန်းပေးတာမျိုးလုပ်ပြီးတော့ဒါမျိုးလုပ်လိုက်ရင်အောင်မြင်အစဉ်ပြေတိုးတက်ပြီးကောင်းမွန်သွားစီမှာအသေးချာပဲဖြစ်တယ်။နောက်တစ်ချက်အနေနဲ့เนาะ OA ရှမ်းပြည်ပိုင်ဆိုင်ခြင်းဆန္ဒပြုခြင်းဟာလာသို့မဟုတ်သာသမီလိုချင်ခြင်းသာစုပန်ခြင်းသာသမီစုပန်ခြင်းတွေတိတ်ကောင်းပါတယ်ယာဒုလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာဒုတိုးပြီးခရီးထွက်ရတာမျိုးတွေယာဒုလုပ်ငန်းနဲ့ခရီးသွားရတာမျိုးတွေကြုံရပါလိမ့်အောင်မဲ့နော်အခြေအေးမှာလူငယ်တွေအခြေအေးမှာအင်မတန်ကောင်းမွန်ပွင့်လန်းနေသောကာလဖြစ်ပါတယ်နော်ဟုတ်လားပျောက်သောသူဖြာလင်းတွေ့နိုင်ပါတယ်အခြေအေးနဲ့ပတ်သက်လို့တော့မျက်နှာပွင့်လန်းအဆင်ပြေနိုင်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်လို့တော့မျက်နှာချင်းဆိုင်ရင်ကိုပြဿနာတိုက်ရတတ်သောကာလနှွေးထွေးမှုအေးချမ်းမှုအားနည်းသောကာလဖြစ်ပါတယ်ဆိုတော့တောက်ကြသားသမီးတွေနဲ့လက်ရှိကာလအတိုင်းတာအတွင်းမှာဆိုရင်အဆဆာရငွေကြေးကံနဲ့ပတ်သက်လို့ငွေလုံးကလေးရင်းကလေးဝင်လာပါလိမ့်အောင်မယ်အကြောင်းမျိုးမျိုးနဲ့ကဲနောက်ချက်နေနဲ့တောက်ကြသားသမီးတွေနဲ့အဆဆာရအောင်မြင်အစဉ်ပြေစီရလို့ငါနော်အစဉ်ပြေစီရလို့ငါလိုရာမှုပြုမှုဆောင်ရွက်တိုင်းမှာလိုရာလိုမှုပြုမှုဆောင်ရွက်တိုင်းမှာအစဉ်ပြေစီရအတွက်နော်ဟလာဟိုအဝါရောင်သို့မဟုတ်ခဲရောင်သို့မဟုတ်ခရမ်းရောင်ကိုဝစ်စင်ပြီးတော့လှူဆောင်လိုက်ရင်အောင်မြင်အစဉ်ပြေခြင်းတွေတိုးတက်ခြင်းတွေရရှိပါမယ်ငဘူကနိုင်ငံခြားရာထူးအလုံးငန့်တိုးတက်တာတွေနေပြောင်းနေဝေးရာထူးတိုးလုပ်ငန်းခရီးသွားဟလာဒီလိုအပြောင်းအလဲလုပ်ငန်းတွေအိမ်ဆောက်ပန်းနက်ရိုက်ဒါမျိုးလုပ်ငန်းတွေအားလုံးကောင်းပါတယ်အဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိမယ်မကောင်းတာကအများနဲ့ပတ်သက်လို့အိမ်မိသားစုနဲ့ပတ်သက်လို့ဒါမျိုးတွေနဲ့ပတ်သက်လို့နည်းနည်းလေးမကောင်းမှုဆိုတဲ့အကြောင်းနဲ့ထားလောက်မှားတယ်အပေါင်းအသင်းဒုက္ခပိတတ်ကြောင်းနဲ့နော်ဟလာဟိုနောက်ကြောကဓာတ်နဲ့ထိုးတက်ခံရတတ်တဲ့အကြောင်းအလောင်းကစားဘဝပြတ်တတ်ကြောင်းဆရာကထပ်လောင်းမှာကြာရင်လေအကျိုးပေးတဲ့ကဏ္ဍအခရာတွေနေနဲ့နှစ်ကဏ္ဍနှစ်ကဏ္ဍ၆ကဏ္ဍ9ကဏ္ဍအကျိုးပေးပါတယ်နှစ်ကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်တွဲလုံးတဲ့နေသားတွေဟာဗုဒ္ဓဘုရားသမီးတွေစံနေသားသမီးတွေနဲ့တွဲလုံးလို့ကောင်းပါတယ်နော်မိမိတို့အနေနဲ့ online shop အထက်အလိတ်တို့တီးတို့ဟုတ်လားဒီလိုလုပ်ငန်းတွေနဲ့ပတ်သက်လို့အကျိုးပေးပါတယ် online shop ကနေရောင်းမလားဈေးရောင်းတာဒါမျိုးလုပ်ငန်းတွေပေါ့အကျိုးပေးတာပေါ့နော်ဆိုတော့ဟိုမိမိတို့အနေနဲ့မိမိတို့ရဲ့ချစ်သူကြီးစားသမီးကြီးစားတွေအနေနဲ့ဟာလာအိမ်တော်ပြုစိတ်ဆက်လက်ထပ်ရမြမင်္ဂလာပြုလို့ကောင်းသောကာလအပိုင်းခြားဖြစ်ပြီးတော့မိမိရဲ့အိမ်တော်ဘက်သားသမီးလိုချင်တဲ့ဟောသားသမီးရတာမျိုးတွေသားသမီးရရှိစေသောအပိုင်းခြားဟောဟိုဒီလိုမျိုးတွေကြောင်းဟာလာစိတ်ချမ်းသာစရာတွေကြာရတက်ပြီးတော့နောက်တစ်ချက်အနေနဲ့ကဘာလဲဆိုတော့လက်ရှိမှာမိမိတို့အနေနဲ့နော်ဟာလာစင်ကျင်ပေးရမယ့်
အပိုင်းရှာအပိုင်းတာမျိုးဆိုလို့ရှိရင်တော့လက်ရှိမှာเนาะဟာလာဘာကိုစင်ကြင်ရမလဲဆိုတော့ဟုတ်ယိုးစွခံရတတ်တယ်ဆွတ်ဆွဲခံရတတ်တယ်ပတ်စံပြောက်တတ်တယ်เนาะပညာရေးနဲ့ပတ်သက်လို့တိုးတက်စရာအားနည်းတာပေါ့เนาะထို့အတူပဲဟာလာအစင်ပြေအောင်မြင်စေရလို့ငါเนาะအထူးသဖြင့်ဘာလို့လို့စင်ကြင်ပေးရမယ့်အကြောင်းကတော့အပန်းရောင်လို့เนาะအပန်းရောင်လို့အနီရောင်လို့ဟုတ်လားဒီလိုအယောင်ရဲရဲတွေကိုစင်ကြင်ပေးဖို့လိုအပ်ပါတယ်เนาะထို့တူမိမိတို့အနေနဲ့ဂျာစာပရိနေ့မှာတွဲဖက်လောက်တာမျိုးတွေဂျာစာပရိသားသမီးတွေနဲ့တွဲလောက်တာမျိုးတွေအင်မတန်အားနည်းသောကာလပိုင်းခြားဖြစ်ပါတယ်အဆက်ဆက်အရာရာအစဉ်ပြေအောင်မြင်တိုးတက်စေရန်လို့ငါအဆက်ဆက်အရာအောင်မြင်တိုးတက်စေဖို့အတွက်เนาะဟုတ်လားလိုရာမှုပြုမှုဆောင်ရွက်တိုင်းမှာလိုရာမှုပြုမှုဆောင်ရွက်တိုင်းမှာဟုတ်ပညာရေးအားနည်းပါလေဆိုစရာခပြောနေပြောဟုတ်လားလိုရာမှုပြမှုစာရွက်တိုင်းမှာအစဉ်ပြေအောင်မြင်စေရအတွက်เนาะဟိုဘယ်လိုပြောမလဲမိမိတို့ရဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးအစဉ်ပြေအောင်မြင်စေရအတွက်เนาะဟုတ်လားမိမိတို့ရဲ့ဘယ်ဘက်ဟုတ်လားမိမိတို့ရဲ့ဘယ်ဘက်လက်ဖဝါးမှာเนาะမိမိတို့ရဲ့ဘယ်ဘက်လက်ဖဝါးမှာအုံဆိုပြီးတော့ရေးသွားပါဘာရောင်နဲ့ရေးရင်တော့ဘောပင်ကိုဖြစ်ဖြစ်ဆော့ပင်နဲ့ရေးရင်အုံဆိုပြီးတော့เนาะအုံဆိုပြီးတော့ရေးသွားပါအောင်မြင်မှုတွေရရှိပြီးတော့အဲဦးမြင့်မောင်နဲ့မရစေအောင်မြင်မှုတွေရတယ်เนาะဦးမြင့်မောင်နဲ့တော့မရစေနဲ့ကတ်ကင်းဖြစ်သွားမယ်เนาะဆိုတော့အောင်မြင်မှုတွေရရှိစေဖို့အတွက်ဘယ်ဘက်လက်ဖွားမှာအုံလို့ရေးထားဒါဆိုအစဉ်ပြေပါလိမ့်မယ်เนาะဟုတ်လားဒါအပြင်ဖရာတရားအားနေသောကာလပါဇက်ကဖရာလက်ကကာယလို့ပြောနေတတ်သောကာလဖြစ်တဲ့အတွက်ဖရာတရားဘုံမှုစူးစမ်းအားထုတ်ရင်ကန္တရာရဲ့အထောက်ပံ့နေများစွာရရှိစေတဲ့အကြောင်းဆရာကထားလောင်းပြောရင်းနဲ့တောက်ကြသာသမီတွေအနေနဲ့เนาะဟုတ်လားဤရက်တပတ်တာလုံးအစဉ်ပြေအောင်မြင်စေရလို့ငါအဆက်ဆက်ရရအစဉ်ပြေအောင်မြင်စေဖို့အတွက်မိမိတို့ရဲ့မွေးနေ့ဂျိုခွင်ဖရားမှာတောက်ကြဂျိုခွင်ဖရားမှာပေါ့နော်ဂျိုကြီးချက်လုံးဝင်းရထားတဲ့တောက်ကြဂျိုခွင်ဖရားမှာအောင်တပီအောင်တပီနော်အောင်တပီကိုဘယ်နှခတ်လဲဆိုတော့ဟိုအကယ်၍6ခတ်ဟာလာခြာရခတ်တဲ့သူတွေတို့အောင်တပီ6ညွန့်ပေါ့6ခတ်ပေါ့အောင်တပီခတ်လို့ပဲသုံးနိုင်မယ်ခေါ်လို့ကောင်းအောင်အောင်တပီ6ခတ်သွားလူဟောများများဆက်ဆက်ရှိတဲ့သူတွေနေကလူတွေဆိုရင်တော့ဟာလာဟိုအောင်တပီကိုနော်အောင်တပီကိုဘာဖြစ်လဲဆိုတော့မိမိတို့အနေနဲ့အောင်တပီနဲ့ပတ်သက်လာတဲ့အခါ20နဲ့တခတ်နော်တောက်ကြဂျိုတက်20နဲ့တခတ်တတီသွားရောက်လှူဒန်းဆူတောင်းလိုက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေပါတယ်အထူးသဖြင့်ဆရာအခုဖော်ပြပေးလိုက်တဲ့အောင်မြင်မှုတွေရရှိစေဖို့အတွက်ဟောဒီထဲမှာတောက်ကြသားသမီးတွေထဲမှာအနုပညာဝါသနာပါတဲ့သူတွေ online shop တွေ temp order တွေအလုံးငန်းနဲ့ပတ်သက်တာတွေနော်ဟုတ်လားကြော်စောမှုနဲ့ပတ်သက်ပြီးလှုပ်ဆောင်နေတော့သူတွေအနေနဲ့ဆိုရင်သိကိုကောင်းပါတယ်ပုံမအောင်မြင်ပါလိမ့်မယ်เนาะထင်ပေါ်ပါလိမ့်မယ်အောင်ပါစေတပေနှုတ်နဲ့မဟေးဆိုတာလေဟာဒီလိုမျိုးအောင်မြင်မှုတွေရရှိပိုင်ဆိုင်ခံစားစံစားရမှာတေချာပဲဖြစ်တယ်ဒါကြောင့်တောက်ကြသားသမီးတွေဒီရက်ဒီဇင်ဘာလအတွင်းမှာအဆဆရရအောင်မြင်မှုအပေါင်းတရဖူဆောင်ပါစေကြောင်းဆရာကဆုတောင်းပေးလိုက်ပါတယ်เนาะအဆဆရရအောင်မြင်ပါစေเนาะအဲတခုတော့ရှိတယ်เนาะဦးမြင့်မောင်နေမယူနဲ့ခက်ခဲဖြစ်သွားမယ်เนาะအဲဆိုတော့ကောင်းပြီဆဆရရအစင်ပြေအောင်မြင်စေဖို့အတွက်ပြီးသွားတဲ့အခါယခုတခါတော့နောက်ဆုံးပဲအိမ်ငယ်လွယ်စနေသားသမီးတွေလာပါပြီဟုတ်လားစနေသားသမီးတွေအားလုံးဆရာကိုမှန်ပေးကြပါဦးစနေတွေအားလုံးဆရာလို့ဟုတ်လားဟိုဘယ်ကကြည်နေတာလဲမှန်ပေးနော်ချေရွာပေါ်သူတိုင်းဆရာငယ်လို့ယူချောကြပါစေစနေသားသမီးတွေအနေနဲ့လက်ရှိအပတ်တာအတွင်းမှာဆိုရင်တော့ပေါ့မိမိတို့အနေနဲ့တည်င်းကောင်းနေကြရတတ်တယ်မိမိတို့ရဲ့စိတ်ထင်းမှာမိမိတို့ရဲ့စိတ်ထဲမှာเนาะဟိုဘယ်လိုပြောရမလဲမိမိတို့ရဲ့စိတ်ထဲမှာညီအကိုမောင်နှမတုံးမဟုတ်တဦးတယောက်ပေါ်မှာတဦးတယောက်ပေါ်မှာအောင်မြင်စေလို့တော့တုံးမဟုတ်အစဉ်ပြေစေလို့တော့စိတ်စံတာတွေများစွာဖြစ်တည်နေသောကာလဖြစ်ပါတယ်မေတ္တာပို့တာနေသောကာလပိုင်းခြားဖြစ်ပါတယ်နောက်တစ်ခုကငွေကြေးကံနဲ့ပတ်သက်ရင်အရာရာထင်ပေါ်ကြော်ကြားမှုတွေဂျုံရပါတယ်အဆိုးပင်ဖြစ်စေအကောင်းပင်ဖြစ်စေငွေကြေးကံနဲ့ပတ်သက်ရင်အရာရာထင်ပေါ်ကြော်ကြားနေတတ်သောကာလဖြစ်နေ။ဂျမ်းမာရင်နဲ့ပတ်သက်လို့အထုသဖြင့်အစာအိမ်နဲ့ပတ်သက်တာတွေဂယုဆိုင်ပေးပါဝမ်းပိုင်းနဲ့ပတ်သက်တာတွေလေထိုးလေအောင်နဲ့ပတ်သက်တာတွေဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါလေ။ထို့အတူလက်ရှိမှာဇနီးသားသမီးတွေကလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ဟလာကိုကိုနေရာမပေးတာမျိုးကိုလှုပ်ပေးတလို့အတိအမှန်ပြုတ်ခံမနေရတာမျိုးတွေကြုံတွေ့နေရတော့လဲအဆူဆူဝါးဝါးတော့ဘာမှမရှိဘူးပေါ့နောက်တစ်ခုကလူငယ်တွေအခြေအေးမှာ
ချစ်သူသမီးရီးစာရရှိတတ်ပါလေ။ထို့သူပဲရရှိလာပြီးရီးစာလဲရအိမ်အောင်လဲကြဖြစ်တတ်ပါလေ။ခယူးခယူးဆိုင်ဖို့မမဟုတ်ပါတော့။ဆိုတော့ခယူးဆိုင်ဖို့တတ်ဟုတ်ဘယ်လိုပြောအောင်လဲရှင်းကြ။ဒါတွေသုံးသပ်ဆုံးဖြတ်ပြပေးဖို့လိုအပ်တာပေါ့နော်။အိမ်ထောင်ကြသွားပြီးဆိုဟာလား။ဒီလိုမျိုးဖြစ်တတ်ပါလေ။ဆိုတော့နောက်တစ်ချက်အနေနဲ့အထူးသဖြင့်စနေသားသမီးတွေကလက်ရှိကာလအပိုင်းခြားအတွင်းမှာဆိုရင်မပြင်းမစင်ကျင်တော့အလှပမပြင်းမစင်ကျင်တော့ဟာလား။ဟိုဟိုကာလစိတ်မျိုးတွေဖြစ်နေပါလေ။နော်ဟာလား။အခုတော့နေမကောင်းဘူးတဲ့ဘိုက်အောက်နေတာအမလီပြအုပ်ဖွားပျောက်ပါစေကြောင့်ဆူတောင်းပေးပါတယ်နော်။ဆိုတော့ကောင်းပြီ။နောက်တစ်ခုကຢາລູລົງງານກາຍງານແນ່ປະຕັດລຸນິຍາຖັນງິນແນ່ປະຕັດລຸລົງງານກາຍງານແນ່ປະຕັດລຸສိတ်ໃຕ້ມາຈະຜິດບໍ່ນີ້ບາເດນໍປີ້ແດ່ອາຄາລັດຊິມາເມິດສວຍອະປອງຕິນຮ້ານນີ້ແຍສိတ်ດອກກະເປມູເດເມິດສວຍອະປອງຕິນຮ້ານນີ້ແຍສိတ်ມະຊັ້ນຕາສຽຍຕະດິນດີຈົ່ງວ່າຕັດເດອະທຸທະພິນອະປອງຕິນເມິດສວຍດີຈອງງວຍກົ່ງຈີຈະຍາຕັດບາເດອະລອງກະຊາອະປິອະບາກະຢູ່ໄຊໄປບາອະປອງຕິນເມິດສວຍກະຢູ່ໄຊໄປບານໍໂຕອະດູເບသာသမီတော့ကပိတတော့ကာလဖြစ်တယ်အယောင်ဝယ်လုပ်ငန်းတွေအမှုပညာလုပ်ငန်းတွေမှာစင်ကျင်ပြီးဆိုင်လွတ်ပြီးရဖို့လိုအပ်ကြောင်းလိုအပ်ပါတယ်နောက်တစ်ခုကဒါကပါလေဆိုတော့အထူးသဖြင့်မိမိတို့ဟာအပြော်ဘာနဲ့ပိတ်ကိစ္စနဲ့ပတ်သက်လို့အပေါင်းအသင်းကိစ္စနဲ့ပတ်သက်လို့ဂယုဆိုင်ပေးပါငွေကြေးကိစ္စနဲ့ပတ်သက်လို့လက်လွန်ရှိငါတက်ပါတယ်ဂယုဆိုင်ပေးဖို့လိုအပ်ပါတယ်နော်ထို့တူပဲဘာသာရေးအားနဲ့တက်ပါတယ်နော်ဘာသာရေးကိစ္စတွေဗီဒီယိုရဆန်းကြအဆရှိတာတွေဟုတ်နဲ့ရိုးရာကနာအဆရှိတာလေလူလိန်ခံရတတ်ပါတဲ့ဒီလိုပဲဟောရမှာနော်ဘေးဒီစရာဘေးဒီလူခံရအာတက်တယ်ဟောတာဆိုတော့တိတ်တော့တိတ်တော့နဲဟိုတဘာဝမကြအောင်ဟာလေတို့တော့ဟောရမှာပဲဆိုတော့ကျုပ်တို့လူမျိုးတွေကခမျက်မြကဘိုးယုံတီယုံနော်ဇမွေးပဲအောင်ခြင်းစာကြက်မှရတယ်ဒီပေါ့ခြင်းရဒီထိုးမှရတယ်ဒါကိုလည်းထားလောက်စရာကဖြစ်စွတ်ပြောကြရင်းနဲ့အလောင်းကစားတွေကယူဆိုင်ပေးပါအပေါင်းအသင်းတွေကယူဆိုင်ပေးပါမိတ်ဆွေဟောင်းအပေါင်းအသင်းဟောင်းတွေပုံမှုကယူဆိုင်ပေးပါအတွေးလွန်နေတတ်ပါတယ်အလှပမပြင်းမစင်ကျင်တဲ့စိတ်ဆန္ဒတွေများစွာဖြစ်တည်နေပါတယ်အိမ်တော်ရင်းနဲ့ပတ်သက်လို့တော့အိမ်တော်ဘက်ရဲ့အိမ်တော်ဘက်ရဲ့နော်ဟုတ်လားဘယ်လိုပြောမလဲအစင်မပြေမှုတွေကြောင့်ကိုယ်ပါနဲ့ငယ်လိုက်စိတ်ညစ်ရတာမျိုးတွေနှွေးထွေးမှုတွေအာရုံတာမျိုးတွေကြုံရတတ်ပါတယ်သမီးသားတွေအနေနဲ့မိတ်ဆွေတွေကစနောက်ပေါင်းသင်းတွေကစနောက်လို့ဟုတ်စနောက်ပြီးတော့စနောက်မှုတွေဟာလာကြီးစားမှုတွေကြောင့်ဟောမိမိရဲ့ရှစ်သူကြီးစားသမီးကြီးစားကိုရိုးစိုးဆွဆွဲတာမျိုးတွေကြုံရတတ်တော့ညဆွဆွဝဝတော့မရှိပေမဲ့ဟာဟိုဘယ်လိုပြောမလဲတဝင်းတော်ဦးနုကြီးစားလို့လူဦးနုကျွဲခတ်တယ်လို့ပေါ့အမှန်ကတော့ဒီလိုစနောက်မှုတွေကြောင့်ကြုံရတတ်ပါတယ်နောက်တစ်ချက်အနေနဲ့လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့အဆအဆအရရဦးစည်းဦးဆောင်လုပ်ပါအစ်စ်လုပ်ငန်းချက်ထွင်ကျင်တဲ့သူတွေကောင်းပါလေအစ်စ်ချက်တွင်လို့ကောင်းပါလေ OA ချမ်းပြေဆောက်တာမျိုးတော့မကောင်းပါဘူးယာတို့လုပ်ငန်းပြောင်းရွှေ့တာလက်ရှိလုပ်ငန်းကပုံမအောင်မီအောင်အစဉ်ပြေအောင်ကြိုးစားတာကောင်းပါတဲ့နိုင်ငံခြားခရီးသွားနေရှားဘာသာရှားတွေနဲ့ပတ်သက်ရင်နည်းနည်းလေးတစ်ချိန်တစ်ပုံမကြိုးစားရုံးကံခါမှတော့ကားကြမယ်နော်တစ်ချိန်တစ်ပုံမကြိုးစားရုံးကံခါမှတော့ကကြမယ်เนาะဟာလာတစ်ချိန်တစ်ချိန်တည်းပုံမှန်လုပ်နေကြပြောနေကြအလုပ်တွေကိုတော့ rapid ထပ်လုပ်ရတာမျိုးတွေထပ်ခါတလဲလဲလုပ်မှတော့ကကြပါလိမ့်မယ်လက်ရှိမှာမိမိအနေနဲ့က OA ချမ်းမီရောင်းတာဝယ်တာပြောင်းတာကောင်းတယ်စောက်တာတော့မကောင်းပါဘူးเนาะဟာလာနောက်တစ်ချက်အနေနဲ့ငွေကြေးကန်နဲ့ပတ်သက်ရင်ထင်ပေါ်ကြော်ကြားခြင်းတွေငွေဝင်တာမျိုးတွေထီပေါက်တာမျိုးတွေအကျွေးဟာလာရတာမျိုးတွေเนาะအကျွေးမဖိလို့ဇဲခံရတာမျိုးတွေအကောင်းမင်းဖြစ်ပါစေအကျိုးမင်းဖြစ်ပါစေထင်ပေါ်ကြော်ကြားခြင်းတွေဂျုံဝတ်တက်တဲ့အတွက်ဂယုဆိုင်သုံးသပ်ဆုံးဖြတ်လုပ်စီလိုပါတယ်ဆွေမျိုးသားချင်းနဲ့ပတ်သက်လို့ဆွေမျိုးသားချင်းနဲ့ပတ်သက်လို့စိတ်ချမ်းသာစရာတည်နေအလှူတည်နေမင်္ဂလာတည်နေကြာရတတ်ပါတယ်ဆက်ပစ္စည်းနဲ့ပတ်သက်လို့အကျိုးပေးပါတယ်ခရီးသွားလုပ်ငန်းတွေအကျိုးပေးပါတယ်ကွန်ပျူတာစာစီရစာရိုက်တွေဆက်သွယ်ရေးလုပ်ငန်းတွေအကျိုးပေးပါတယ်โอเคရှမ်းမီရောင်းလာဝဲတာအကျိုးပေးပါတယ်ရာလူလုပ်ငန်းကိုင်ငန်းအထက်လူကြီးတွေရဲ့အကူအညီအထောက်အကူများစွာရရှိစေပါမယ်စတင်လုပ်လို့တဲ့သူတွေအစားတောက်ပုံလုပ်ငန်းတွေဇန်စီစိတ်စားစက်ပစ္စည်းဒီလိုလုပ်ငန်းတွေအကျိုးပေးပါတယ်အွန်လိုင်းဆိုရှယ်မီဒီယာနေ
ပြောဆိုတတ်ခိုက်ခံရတတ်ပါတယ်ဆင်ခြင်ပေးဖို့လိုအပ်ပါတယ်เนาะဟောစကားပြောဆိုနဲ့ပတ်သက်လို့လုပ်တဲ့သူတွေအောင်မြင်ပါလိမ့်မယ်เนาะထို့တူပဲအလှပါအလှကုန်ပြင်ဆင်ကိုကအလှကုန်ကိုကိုယ်တိုင်ပြင်တာမဟုတ်ပဲသူတစ်ပါးကိုပြင်ဆင်ထောက်ကူပြောဆိုလုပ်တဲ့အလုပ်တွေအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအသေးချာပဲဖြစ်ပါလေခင်ဗျာเนาะပြီးတော့မိသားစုနဲ့ပတ်သက်လို့ကိုကအတွေးများနေတယ်လူတာထပ်ပို့ပြီးတော့အတွေးချော်ပေးဖို့လိုအပ်ပါတယ်မိသားစုနဲ့ပတ်သက်လို့ကိုကအပူများနေတာအတွေးများနေတာမျိုးတွေကြောင့်မလိုအပ်ဖဲနဲ့နဂရစံတွေဝင်တက်တဲ့အတွက်စင်ကြင်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုကဇပင်နဲ့ပတ်သက်လို့စံွယ်နဲ့ပတ်သက်လို့ဥကောင်းနဲ့ပတ်သက်လို့ဟုတ်လားသူတို့ဘာလာရောက်ထိကိုင်းတာမျိုးတွေကြောင့်ကိုကနည်းနည်းလေးကိုစိတ်ညစ်ရတာမျိုးတွေကြုံရတတ်တာမျိုးတွေဖြစ်တတ်တဲ့အတွက်ဇပင်ညက်တာမျိုးတွေတောင်မလုတ်အဖူပေါ့ဆိုတော့နောက်တစ်ချက်အနေနဲ့ဒါကပါလဲဆိုတော့လုပ်ငန်းအသစ်ပြောင်းရွှေ့တာမျိုးတက်လက်ရှိအလုပ်ကိုပုံမအင်ပြေအောင်စူးစမ်းရုံးကန်တာကပုံမကောင်းမှပါလိမ့်မယ်လက်စစ်ပစ္စည်းတွေကင်တွေအသုံးပြုတဲ့အခါခယူဆိုင်ပေးပါမီးနဲ့ပတ်သက်တာတွေအပူတော့ကနဲ့ပတ်သက်တာတွေကူးဆက်တတ်တဲ့အတွက်စင်ကြင်ပေးဖို့လိုအပ်ပါတယ်ဆရာရင်လာလေဦးမယ်တဲ့တောင်ပေါ်တာဆိုတော့နောက်တစ်ချက်အနေနဲ့ဟုတ်ဘယ်လိုပြောရမလဲလက်စစ်ပစ္စည်းတွေဝယ်တာမကောင်းပါဘူးအထူးသဖြင့်ပေါင်အိုးတို့နော်မီးအိမ်တို့ဝယ်တာမျိုးတွေပေါ့အကျိုးမပေးပါဘူးအပူတော့ကမဝင်စီနဲ့ပေါ့ဟောမိမိအိမ်ထဲမှာရှိတဲ့ဖဏတ်ဆုပ်တွေဇနီးနံပစ္စည်းတွေဖြစ်တဲ့ထီးဆုပ်တွေအဝတ်စားအဟောင်းအဆုပ်တွေစွန်ပေးဖို့လိုအပ်ပါတယ်အရာရာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရလို့ငါအရာရာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရလို့ငါတနင်္ဂနွေသာသမီတို့မဟုတ်အင်္ဂါသာသမီတွေနဲ့တွဲဖက်လို့ရင်အောင်မြင်မှုရရှိစေပါလိမ့်မယ်။လန့်လွန်ထားတဲ့ငွေကြေးတွေပြောဆိုတောင်းခံပါရရှိပါမယ်။ညီကိုမောင်နှမတွေရဲ့စိတ်ချမ်းသာစရာတည်င်းတွေအလှူတည်င်းတွေအခြေရေးအိမ်ဆောင်ရေးဝမ်းသာစရာတည်င်းတွေကြာရပြီးတည်င်းကောင်းကြာရတတ်ပါလေ။ထို့တူပဲမိမိတို့ရဲ့ငွေကြေးကံအကြက်တဲအခက်ခဲတွေကိုကူညီမဲ့သူတွေပေါ်လာပါလိမ့်ဦးမယ်။ဆိုတော့ကူညီမဲ့သူတွေပေါ်လာပါလိမ့်ဦးမယ်။နိုင်ငံခြားခရီးသွားတဲ့ပတ်သက်လို့တော့ထင်မှကြံ့ကြာတတ်တဲ့အတွက်အများထပ်ပုံကိုစူးစမ်းအထောက်လုပ်ကင်ဖို့လိုအပ်ကြောင်းဆရာကထပ်လောင်းခေါ်ကြားလိုတယ်။လူမှုရေးနဲ့ပတ်သက်တာတွေအမကောင်းပါဘူးအတွေးအခေါ်တွေမချပြပါနဲ့မိမိအစီအစဉ်ပလန်တွေကိုချပြမနေပါနဲ့နည်းနည်းလေးအားနည်းတော့ကာလာပိုင်ရှာဖြစ်ပါတယ်။ဖရာတရားပုံမှုစူးစမ်းအထောက်လုပ်တဲ့ဝါတာတာဖြစ်နေပါတယ်။နော်ဖရာရှင်ကိုရင်ကောင်းမရှင်ကိုရင်ကောင်းဆိုပြီးဆရာလိုက်ကိုကြည့်နေတဲ့သူတွေအခုပဲဖရာထားရှင်ကိုရင်အခုပဲထားကံကောင်းတာမျိုးပေါ့နော်ဒီလိုမျိုးကြုံရပါလိမ့်မယ်နော်ဆိုတော့အတိတ်ထန်တွေပြတ်ထားတဲ့စနေသားသမီးတွေပါရင်ပုံမှုပြီးတော့အဖတ်တွေအစိုးရခံရတတ်တဲ့ဂယုဆိုင်ပေးဖို့လိုအပ်ပါတယ်။ဒါကြောင့်အောင်မြင်အောင်လုပ်ပါစိတ်အကြံအတိတ်ထန်ကိုအောင်မြင်အောင်ချမှတ်မှုရှာမလွဲအောင်မြင်ဖို့အတွက်ချပြီးမှသာအတိတ်ထန်ဝင်ကြပါ။အဲထီကံကတော့ငွေကြေးကထင်ပေါ်တက်တယ်ဆိုတော့အဲကိုကိုလာပြီးဩဆဲမဲ့သူမရှိရင်တော့ကောင်းတာပေါ့ဒီကံကောင်းတာပေါ့နော်ဆိုတော့အဲထင်ပေါ်ကြော်ကြားတက်တယ်ပေါ့နော်ဒါကြောင့်ဖို့တူနောက်တစ်ချက်အနေနဲ့အပေါင်းအသင်းမိတ်ဆွေတွေဆွေမျိုးသားချင်းတွေဘဝင်းကျင်တွေရဲ့မင်္ဂလာသတင်းတွေကြားရတတ်တယ်မိမိရဲ့အိမ်မိမိရဲ့မနီမဝေးပါဝင်ကျင်မှာနာရီသတင်းတော့မဟုတ်မင်္ဂလာသတင်းဒီလိုမျိုးအတွေ့အတွေ့သတင်းတွေတော့မဟုတ်အလှူသတင်းတွေကြားရတတ်ပါလေဆရာရှိဇာတာဆစ်ရှင်ရတဲ့ခွန်ကိုတုံညာနှစ်ကိုတုံညာလေးတချောင်းဘိုက်ပါမှာဆက်သွေးမိမြန်နိုင်ပါလေเนาะဆိုတော့ကောင်းပြီနောက်တစ်ချက်အနေနဲ့အပေါင်းအသင်းယာရုတုလုပ်ငန်းတူတွေပုံမပယူဆိုင်ပေးဖို့လိုအပ်ပါလေเนาะဆိုတော့အဆအဆရရဟာလာအောင်မြင်စီရန်အတွက်အစဉ်ပြေအထောက်ပံ့ရစီရန်အတွက်ဟာလာ၃ကနန်း73ညနေဆတ်ချောက်ရနေဒီရက်တွေဟာပုံမှုအထောက်ကူပြုစေပါတယ်ထို့တူပဲအစိမ့်ရောင်ခဲရောင်ခရမ်းရောင်အကျိုးပေးပါတယ်နောက်တစ်ချက်ကလက်လွန်ထားတဲ့ငွေကြေးတွေကိုရရဝံ့ဝံ့ပြောဆိုတောင်းပါအောင်မြင်ပါလိမ့်မယ်အစဉ်ပြေပါလိမ့်မယ်ရရှိပိုင်ဆိုင်စေဖို့အတွက်ကဘယ်နေ့မှပို့ပြီးတော့တောင်းရမလဲဆိုလို့ရှိရင်တော့တောက်ကြသာသမီတဦးတယောက်နဲ့ဖြစ်စေတောက်ကြသာသမီနဲ့ဖြစ်စေဒီလိုမျိုးပြောဆိုတောင်းမှုတောင်းပါအောင်မြင်ပါလိမ့်မယ်ဆိုတော့အောင်မြင်စင်ပြေစီရန်လို့ငါလုံးဝစင်ကျင်ရမှာကတော့ဗုဒ္ဓဖူးသာသမီတွေနဲ့တွဲဖန်မလုပ်ပါနဲ့အနေငယ်လေးစိတ်ညစ်ရတတ်ပါတယ်ထို့တူပဲ online shop ကနေပြီးတော့ဝယ်လိုက်ခါမှာဥပမာပေါ့အထယ်လေးဝယ်လိုက်ခါမှာဒဲတိုးလိန်ခံရတာမျိုးတွေဂျုံအပ်တတ်တယ်ခရီးဆိုင်ပြီးပေါ့ဆရာကတလောင်းမာတယ်မာတယ်အဲဒီလိုပဲပြောရမှာပေါ့နော်ဆိုတော့ကောင်းပြီအဆက်ဆက်ရရစင်ကျင်ရမှာကတော့ရွှေဝယ်လို့မကောင်းပါဘူး
လူဝင်လို့မကောင်းပါဘူးလေလေအဆရှိတာတွေပေါ့ဗုဒ္ဓဘာသာနေဖြစ်တဲ့လူဝတ်လေလေနော်ဟာလာရေထွက်ကုန်ဒီဒီလိုမျိုးတွေဂယုဆိုင်ပေးဖို့အလှကုန်တွေဂယုဆိုင်ပေးဖို့လိုအပ်ပါတယ်နော်ဆိုတော့နောက်တစ်ချက်အနေနဲ့ယုံရဲဒီလိုကိစ္စမျိုးတွေပေါ့ဒါလေးတွေစင်ကြယ်ပေးဖို့လိုအပ်ပါတယ်နော်အလှအကုန်ပေါ့အမှုပညာပေါ့ဒါမျိုးလေးတွေနဲ့ပတ်သက်လို့စင်ကြယ်ဖို့လိုအပ်ပါတယ်စနေနဲ့သမီးနဲ့ကြာသာပရိသတ်အဆင်ပြေနိုင်လားတဲ့အောင်နေရင်တဲ့ပါတယ်အဆင်ပြေအောင်နေရင်အဆင်ပြေသွားပါလိမ့်မယ်နော်ဟုတ်ဆိုတော့နောက်တစ်ချက်အနေနဲ့ဒါကပါလေဆိုတော့အဆဆရာရာလိုရာမှုပြုမှုဆောင်ရွက်တိုင်းအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်လို့ငါเนาะငွေကြေးကံနဲ့ပတ်သက်ပြီးအဆဆရာရာအောင်မြင်ခြင်းပြည်စီရန်အတွက်ဘာပဲဖြစ်ဖြစ်လိုရာကိုဆောင်အောင်မြင်ဖို့အတွက်မိမိတို့အိမ်မှာရှိတဲ့ဟာလာမြတ်စွာဘုရားရှင်ကိုတောက်ရည်တစ်ခွက်ဓာပြီးတဲ့အခါဟာလာရှင်ဥပဂုတ်တနရှင်ဥပဂုတ်တကိုယေစုရည်တောက်ရည်တစ်ခွက်လူတန်းလိုက်ပါအစီအပြီးသွားပါလိမ့်မယ်။ဒါပြီးတဲ့အခါမိမိတို့စောင်းသွားကျင်တပဆိုရင်တော့အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်အတွက်เนาะဟုတ်လားစောင်းသွားကျင်တဲ့အဆောင်အနေနဲ့ဆိုရင်တော့လက်ကင်ဘဝလေးတစ်ထည်ဖို့ဟုတ်လားလက်ကင်ဘဝလေးတစ်ထည်ဖို့လက်မှာရှိပြီးတော့လက်ကင်ဘဝလေးတစ်ထည်ဖို့လက်မှာရှိပြီးတော့လက်ခုပ်လေးချက်ပြီးသွားပါเนาะဓာတ်ရည်ရာเนาะလက်ကင်ဘဝလေးတစ်ထည်ဖို့လာမရှိဆရာဒီနေရာမှာလာပြောအောင်မယ်ဘယ်ဘက်လာညာဘက်လာကြိုက်တဲ့ဘက်ရှိလက်ဖြင့်ရပြီခမရလို့လက်ဖြင့်เนาะဟာလာဟိုလာမရှိတချို့ဆိုရှိတယ်ဖုံးဆက်တာเนาะဟုတ်ဒီမြန်နိုင်ငံတန်ယုံကနေဖုံးဆက်လာတယ်ဆရာဖုံးကိုစံပြရလို့ပေါ့လိုက်မှာရေရရဘလို့လောရမလဲပေါ့ဒီလိုရေရရလေးပေးတာဟောတန်ယုံကဖုံးဆက်တော့တန်ယုံကိုဖြင့်တန်ယုံကလည်းသူ့ကိုပြန်ဆက်ဩကောင်းလိုက်တာပမာလူမျိုးเนาะဆိုတော့ကောင်းပြီဆိုတော့ဒါလေးကိုဆရာကထားလောင်းမာတယ်လက်ကင်ဘဝလေးတစ်ထည်ကိုလာမရှိပြီးတော့လက်ခုပ်လေးချက်ပြီးသွားပါနောက်တစ်ခုကအဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ရမိသားစုဟောစရာမှားထားပါတယ်ကျေးဇူးတင်ပါတယ်မတ်ခင်မာလာเนาะအဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ရရှိစေရန်အတွက်အစဉ်ပြေခြင်းနဲ့အကြံစီထားမြောက်ခြင်းနဲ့လူငယ်တွေသမီးကြီးစားကိစ္စတွေပြောဆိုခြင်းကဟာအောင်မြင်ခြင်းနဲ့အလွယ်လေးကြံရည်လေးတောက်ပြီးပြောအကြံစီမှန်တယ်အကြံတိုင်းအောင်လိမ့်မယ်เนาะဆိုတော့ကြံတိုင်းအောင်လိမ့်မယ်เนาะဆိုတော့အောင်မြင်မှုတွေအပေါင်းပေါ့ဆိုတော့အရာရာအစဉ်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိစေဖို့ဤဆယ်ရတာတပတ်တာလုံးအစဉ်ပြေအောင်မြင်စေရန်အတွက်အဋ္ဌိထံဝင်ကျင်တဲ့သူတွေအနေနဲ့အရဟံအရဟံအရဟံဆိုပြီးတော့ပတိလေးပတ်စိတ်ပေးပါအောင်မြင်ပါလိမ့်မယ်နောက်တစ်ခုကဒီရတပတ်တာလုံးငွေကြေးအဆက်ဆက်ရရအောင်မြင်အစဉ်ပြေစေရန်လို့ငါเนาะလိုအပ်မဲ့ရရအနေနဲ့ကတော့เนาะလိုရာမှုကိုအစဉ်ပြေအောင်မြင်စေရန်လို့ငါလိုအပ်မဲ့ရရအနေနဲ့ကတော့เนาะအစားအတောက်တစ်ခုခုပေါ့လူပုတ်ကို၄မျိုးကိုလိုက်ကျွေးပါဥပမာပေါ့ကိုဋ္ဌအတငယ်သောသူကိုမုတ်လေးတစ်ခုခုဝယ်ကျွေးတာမျိုးလို့တရက်ထဲမှာပဲလောက်ရပါမယ်အတရွယ်သူကိုမုတ်လေးတစ်ခုခုဝယ်ကျွေးတာမျိုးလို့အတကြည့်သူကိုနေရမတူညီသောလူလေးဦးနေရထိုင်ခင်းမတူသောလူလေးဦးကို၄နေရာမှာမဟုတ်ဝယ်ကျွေးရမယ်ဥပမာပေါ့ဆရာအနေနဲ့အော်ဆရာရဲ့တပည့်လေးကိုဆရာကမဟုတ်ဝယ်ကျွေးတာမျိုးဥပမာနော်တခုဟောမြန်မာရှိတဲ့ဆရာရဲ့အပေါင်းအသင်းကိုမုံလေးတစ်ခုခုဝယ်လမ်းကျွေးလိုက်တာမျိုးပါတခုဟောကိုယ့်ရဲ့ချစ်သူကြီးစားကိုမုံလေးတစ်ခုခုဝယ်ကျွေးလိုက်တာမျိုးပါတခုเนาะတို့ဒူပဲဟောဘဝင်းကျင်မှာမိတ်ဆွေပေါင်းသင်းနဲ့တယောက်ယောက်နဲ့ဂျုံတဲ့အခါလာကွာမုံစားအအောင်ဆိုပြီးပကုံးလေးဖတ်เนาะကိုကရေရရှည်လိုက်တာပေါ့เนาะလူတို့မသိဘူးဟာလာဟာကျေးဇူးတော်တင်ဦးမှာဒီကောင်လို့သဘောကောင်းနေပါလားဆိုတာဒီလိုမျိုးရေရလေးလှုပ်လိုက်ရင်အစိုးရအညံ့လေးပြပြောက်သွားပါလိမ့်မယ်ပြီးတဲ့အခါအခါခဲအကြက်တဲပေါ်နေတဲ့သူတွေအလုံးကအဆဆရာအောင်မြင်စေရန်နီးဆက်ရာဖျားစေဒီမှာရှိတဲ့ဟာလာဖျားစေဒီမှာရှိတဲ့နေရာမှာခြေဖွားတော်ကိုအခက်ခဲတွေပျောက်စေရန်အတွက်ခြေဖွားတော်ကိုဟိုဆရာရဲ့ခြေဖွားမဲ့လားဖျားစေဒီကိုမဟုတ်လားအောက်ပိုင်းမဲ့လားအပေါ်ပိုင်းမပါဘူးလားအပေါ်ပိုင်းလည်းလုံနိုင်ကောင်းတယ်စတင်ပြီးတော့လောက်အောင်မှာခြေဖွားတော်ကိုဟာလာဟိုဘလို့ရေလေးနဲ့စတန်စင်စေးကြောတာမျိုးအမွေနတ်သားရည်လေးနဲ့နတ်သားရည်လေးနဲ့ရွှေရည်ငွေရည်လေးနဲ့ဟောစေကြောတန့်စင်တာမျိုးသို့မဟုတ်မိဘတဦးတယောက်ကိုဟာလာစေကြောကိုဟာလာစေကြောတန့်စင်ပေးတာမျိုးเนาะဟိုဒါမျိုးလုပ်ပေးပါဒါဆိုရင်အောင်မြင်ခြင်းနဲ့အစဉ်ပြေခြင်းတွေရရှိပိုင်ဆိုင်ခံစားရစေမှာတေချာပဲဖြစ်တယ်ဒါကြောင့်ဆရာငယ်ရဲ့မိဘတွေအားလုံးဟာလာစနေသားသမီးတွေအားလုံးအဆဆအယယအစီအအောင်မြင်ပါစေကြောင်းကျွန်တော်ဒီကနေ
suda meda putawa deh no.